Hello, my Bengava. No, the name of business John Yadigato. Not a Kali Linema, Kali Linema. Google Chrome, below installer on this way, John Yadigo. No, if you don't want to buy it, the John Yadigo, when you give up. Jogging my watch, not channel, and subscribe to and subscribe to W also Jumade. No Amazon Kali Ma Pare, the Pop Pare browser, Osila, Firefox School, Firefox School, Kalibame. But on YouTube, no? YouTube, there you go, okay, so good Chrome, so you shall like. What you was on my dear, Google.com, download Google Chrome, Google Chrome browser, was I go, maybe you want to me. Download Chrome, from Google Chrome, was I go, download my video, download Chrome, so not send it by me. I want to Linux that Chrome for Linux. You can do it, you ride open sushi. Yoshio. Kali fitted the Tapian or not, Tapian fitted above 64 bit.db is a fine. .jb or slap video also on me. Set and install on paper. But don't have already my HDN or not. HDN download manager HDN auto detective or not. But download auto label don't have you download down label download square label man. Don't even download square of your Shiva, download square make download, no? They are download him. Download him, okay, Chrome stay away. Current. Then check out. MT64.db so finding one. But WM back over db to WM back. 89.6 megabyte ရှိပါတယ်ကျွန်တော်ဒီနေ့မှကျွန်တော် download ဆွဲထားတာဖြစ်ပါတယ်ကျွန်တော်ဒါလေးကို install လုပ်တော့မယ်ဆိုရင်ပေါ့နော်ကျွန်တော်တို့ဘယ်လိုလုပ်ရမလဲဆိုတော့ကျွန်တော်ဒီထဲမှာလွတ်တဲ့နေရာမှာပေါ့နော် click နှိပ်ပါဒီလေးတစ်ချက်ပြောင်းလိုက် Google Chrome stable current AMD 64.db ပေါ့နော်ဒါဒီ db file လေးပေါ့ဒါပြန် package file ရအောင်ဆိုရင် Google Chrome ကို install လုပ်လို့ရပြီပေါ့ install လုပ်ဖို့တော့ကျွန်တော်တို့ဒီနားမှာပေါ့နော်ဒီ folder ထဲမှာပဲပေါ့ right click လွတ်တဲ့နေရာမှာ right click နှိပ်ပြီးတော့ open terminal here ဆိုနှိပ်လိုက်ပါမယ်ပြီးတော့ကျွန်တော်တို့ပေါ့နော် sudo ပေါ့နော်dpkg ပေါ့နော် sudo dpkg -i ပေါ့နော် that's i ပေါ့နော် that's i ကျွန်တော် Google ပေါ့
ကိုကျွန်တော်ကြည့်လို့ရပြီးရင်တက်လေးတစ်ချက်ဖွင့်လိုက်ကျွန်တော်ဒီ download folder တွေမှာရှိတယ်AMD ပေါ့နော် Google Chrome Stable Current AMD 64.db ဆိုတဲ့ file လေးကိုဒီတက်ပေါ့နော်တမ်းပြီးတော့တမ်းပြမယ်အဲ့ဒါဆိုကျွန်တော်တို့ install လုပ်လို့ရပြီပေါ့နော်အဲ့နောက်ခေါက်လိုက်တာနဲ့တော့ဒီ db package file ကို install လုပ်တော့မှာဖြစ်ပါတယ်ဒီမှာကျွန်တော်တို့ root ပေါ့နော် root password ရမယ်ပေါ့နော် sudo password ပေါ့နော်တော့ version ဆိုရင် 112.0 ပေါ့နော် 5.1.5.165 that ပေါ့နော်အခုဆိုကျွန်တော်တို့ install လုပ်ပြီးတော့ဖြစ်ပါတယ်။အဲ့တော့ကျွန်တော်တို့ Chrome ဆိုတဲ့ browser လေးကိုပေါ့နော်။ဒီမှာကျွန်တော် application တွေမှာပေါ့နော်။ကျွန်တော်တော့ပြီးတော့ဒီလိုရပြီဖြစ်ပါတယ်။ဒီမှာ Chrome ပေါ့နော်။ကျွန်တော်ဒီမှာတစ်ခါတည်းပေါ့နော် error လေးပေါ့နော်။ error လေးကကျွန်တော်တစ်ခါတည်းပြောပြလိုက်ပြီပေါ့နော်။ကျွန်တော်ဒီ video လေးနဲ့ Google Chrome ပေါ့နော်ကျွန်တော်ဒီ error လေးကိုကျွန်တော်တက်ပေါ့ဒီလိုလုံးမယ်လို့စဉ်းစားထားတာပေါ့နော်။ဒါပေမဲ့အခုဒီမှာ error လေးကတစ်ခါလေးပြနေတော့ကျွန်တော် error လေးကဘယ်လိုဖြေရှင်းရမလဲဆိုတဲ့ဟာလေးပါ။တစ်ခါလေးလောက်ပြသွားမှာဖြစ်ပါတယ်။ unlock ပေါ့နော် log in keyring ဆိုပြီးတော့ပါနော်။တော့ဒီ error လေးပြနေပေါ့နော် Chrome ဖွင့်တဲ့ချိန်ဒီလိုမျိုး error လေးပေါ့ authentication require ဆိုတဲ့ error လေးပြလာခဲ့ကျွန်တော်တို့ဘယ်လိုလုပ်အောင်လဲပေါ့နော်။အဲ့လေးကကျွန်တော်ဆက်ပြီးတော့ပြောပြသွားမှာဖြစ်ပါတယ်။ဟိုကျွန်တော်ဒီမှာ Chrome ကိုဖွင့်လိုက်တယ်အဲ့လို error ပြနေပေါ့နော်။ကျွန်တော်အဲ့ error မပြချင်ဘူးဆိုရင်ကျွန်တော် 𝙘𝙘 ဆိုတဲ့ software လေးကိုပထမဆုံးပေါ့နော်ကျွန်တော်တို့ဒီ Chrome ကိုဖွင့်လိုက်ရင်ဖြစ်နေတယ်ပေါ့နော်။အဲ့ဒါကိုဖြစ်ချင်းဖို့တော့ပထမဆုံးကျွန်တော် 𝙘𝙘 ဆိုတဲ့ software လေးကို install လုပ်ပါမယ်။ 𝙘𝙘 ဆိုတဲ့ software လေးကို install လုပ်ဖို့ဆိုရင်sudo ပေါ့နော် apt install 𝙘𝙘 ပေါ့နော် 𝙘𝙘 ဆိုရလိုက် install လုပ်လိုက်ပေါ့တော့ကျွန်တော် 𝙘𝙘 software ကို install လုပ်ပြီးတော့ပြီပေါ့နော်ပြောရင်ဆိုရင်ကျွန်တော် studio ပေါ့နော်ဒီပတ်ပြီးတော့ကျွန်တော် user ပေါ့နော် user share application အောက်က Google Chrome .desktop ပေါ့နော် Google Chrome .desktop ဆိုရယ်ကျွန်တော်တို့ file လေးကိုပေါ့နော်ဖွင့်ကြည့်လိုက်ပြီးတော့ကျွန်တော်တို့ဒီထဲမှာပါတယ်ပေါ့နော် control F နဲ့ပေါ့ control F နဲ့ file ပေါ့နော်ရှာမယ်ပေါ့EHEC ဆိုတဲ့ file EHEC ဆိုစာသားပေါ့ရှာမယ်ပေါ့နော်EHEC ဆိုစာသားတွေ့ပြီဆိုရင်ကျွန်တော်ဒီကြားမှာပေါ့နော်data ပေါ့နော် BASSWORD password STORE store equal EASIC visit နော်စာသားလေးထည့်ပြန်ပါပေါ့နော် stable နောက်ပါ AEC နဲ့စာရဲစာကြောင်းရဲ့ user bin ပေါ့ Google Chrome stable ဆိုတဲ့စာကြောင်းရဲ့နောက်ပါပေါ့နော်စာကြောင်းရဲ့နောက်ပါစာသားရဲ့နောက်ပါနောက်ဒီမှာ password store visit ဆိုတဲ့လေးထည့်ပြရမှာပေါ့နော် visit ဆိုတဲ့စာသားလေးထည့်ပြရပါမယ်အဲကျွန်တော် AEC ဆိုတဲ့စာသားတိုင်းစာကြောင်းတိုင်းမှာလိုက်ထည့်ပြရမှာဖြစ်ပါတယ်ဒါလေးကိုကျွန်တော် copy လုပ်လိုက်ပါကျွန်တော်လည်းကျွန်တော် EHEC နဲ့စာရပါတော့နော် equal ဆိုရင်တော့ Google Chrome stable နောက်မှာဒီ
password store visit web visit ဆိုတာလည်းထည့်ပြီးတော့အောက်မှာလည်းတစ်ကြောင်းရှိသေးပါနော်ဒီကြားထဲမှာပေါ့နော်ဒီပဲနောက်မှာ background shape ပဲနောက်အဲဆက်လာလေးထည့်ပြီးတော့ကျွန်တော်တို့ auto s ပေါ့နော် auto s ကိုနှိပ်လိုက်မယ်အမွေ file save ပေါ့နော် file ကိုနှိပ်ပြီး save နှိပ်လိုက်ရ auto s နှိပ်လိုက်တယ်ပြီးတော့ဆိုကျွန်တော်ဒါလေးကိုပိတ်လိုက်မယ်ပေါ့ပိတ်ပြီးတော့ဆိုကျွန်တော်ဒီမှာ Google Chrome ကိုပြန်ဖွင့်ကြည့်မယ်ပေါ့နော်အကြောင်းဒီမှာဆိုရင် Google Chrome ကိုဖွင့်လိုက်ထားတဲ့အတန်းပြီးတော့ဝင်လာတယ်ပေါ့နော်ဒါတော့ကျွန်တော် Google Chrome ကို install လုပ်ပြီးတော့အချိန်ပေါ့နော်အဲ့ဒါလေးတက်လာခဲ့ရင်ဘယ်လိုဖြည့်ရှင်းရမလဲဆိုတော့အဲ့ဒါလေးဖြည့်ရှင်းနည်းကိုပါကျွန်တော်တခါတည်းပြပြလိုက်တာဖြစ်ပါတယ်အားလုံးအဆင်ပြေမယ်လို့ထင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်